Oui, comment? Alors là, on y va. ตาซุแล้วจนตีแล้วจนมาดินี่ปอล่ะมาดิว่าอยู่ว่ายောက်เลยจนตีอ่ะตูนายงานยောက်เนี่ยเลยไปตีอ่ะซ้ายๆก็จนตีอ่ะซ้ายๆอ่ะตองยี้มาแล้วจนตีอ่ะเออยောက်เลยยောက်ล่ะฮะเลยกูเซอร์ไพรส์ล่ะหลุดเลยว่ะแล้วไอ้หนูโดนมาเทนน่ะซะๆจนเนี่ยนี่ลาซุไปด้วยอ่ะลาซุไปบาๆหลุดไปกูก็คว่นตองอ่ะว่ะแต่แม้ตะเคียนยောက်ลาเฉยมาแล้วยောက်ลาเลยป่ะก็ว่าอายเงยว่ะเราจนเราด่าตรงไงตอ ဟုတ်ပေါ့နှစ်ပေါင်း20ကျော်လောက်ကပေါ့နော်ကျွန်တော်ငငယ်တုန်းကဆက်ချောက်ဆက်ခွန်လောက်ကဒီလိုမျိုးဖြစ်မဲ့လဲတခါမှမစင်စားပဲနဲ့ယူခဲ့မိုက်ခဲ့ဆိုပေါ့နော်တောင်းညာငယ်ကြတဲ့ဟာရဒီချိန်မှာတစ်ချိန်နေဖြစ်ပြီးတော့ဒါမျိုးတွေစုံနေရတဲ့အတွက်ကြောင့်လဲပျော်လဲပျော်သလိုခုချိန်ကြီးဟိုစားသားကြီးလဲရရပေးတဲ့ရုံလဲအရန်ကျေးဇူးတင်ပါတယ်ဟုတ်ပါ အရင်မှုတိုင်းပြင်ဟိုအားလုံးစကေးတွေတက်လာတယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့အရင်တော့တော်တော်မောတယ်လေအဲ့ဒီချိန်မှာတက်ဝက်မှာရက်သွားကြတဲ့လူတွေလည်းရှိတယ်။အခုအားလုံးလှလှပပတည်သွားနိုင်တယ်။နောက်တစ်ခုကခုနပြောတဲ့တကယ်ချင်းတွေဘယ်လိုစီစဉ်ထားလဲဆိုတော့ဟိုမှာစစိုင်းဦးစစိုင်းတက်တဲ့အချိန်မှာဒါမျိုးလေးဟိုလောက်ကြမယ်ပေါ့နော်။အဲ့လိုစဉ်းစားတယ်။နောက်တကယ်ချင်းတွေတို့ကလည်းစဉ်
cijene mega bilo puzo nama bama le siro adoka ke venta si di ki di vena kare me kada ti nema la ni da bi doka jo jo ga bi si yu in da shen wao mi si bo ja di wo jen shi so di na sha ga bi ma dai cho ja au na bi ga ya te bi si ga bi ma bo da te ki ra ba ti ma ba ti to ne hai ma mo lai lo so chi bo na ba ro shi de da bi ku bi ku si mi ga na ro cha mi ga za ga di ma ba mo cho ga bi tu ma twa ge ba le chen da ye da ge ya bi bu lo bi nu wei na pue bi ho ma ga che ka bi si ye ne da ka ba na twen chi sa mi twen chi sa te ga da la te ma sa na ya mi ga twa na hey ba ko chi sa ti sho ge ha ma mi twa ti sho ge ai ma twe a lo cho ka che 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 twa ye ma ka ကျွန်တော်အကြောင်းကြိုကြားပါမယ်ဟိုကျွန်တော်တို့ကခုနပြောသလိုပေါ့နော်ကျွန်တော်အပြင်မှာလဲကျွန်တော်တို့ကိစ္စလေးတွေနဲ့ကျွန်တော်ရှုပ်နေခါကြတော့အများတန်းလဲကျွန်တော်တချင်းကလဲအသင့်မထွက်သေးဘူးအဲ့တော့အများတန်းလှုပ်ဖို့လဲမသင့်တော့ဘူးတခါတလေလှုပ်တဲ့ခါကြတော့ပေးသက်လဲတန်ဖိုးပူထားတယ်ကျွန်တော်တို့လဲဟိုအာအပြည့်ဆိုင်လို့ရတယ်အခုဒါမီနီကွန်ဆက်ဆိုတဲ့နာမည်ပဲရှိတာကျွန်တော်တို့တော့ရှိုးကြီးတိုင်းပဲကျွန်တော်အားဆိုင်ရတယ်ပြင်ပြင်ဆင်နာကြတယ်ပေါ့နော်နောက်ဒီတဲ့ကောင်းတဲ့ဒီတဲ့ကြီးတဲ့အဲ့လိုပေါ့နော်ပွဲတွေလှုပ်နိုင်အောင်လဲကျွန်တော်တို့ကြိုးစားပါမယ်ASIC ကအခွေထွက်တာကနေစပြီးတော့ယူတွက်မယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်တို့19နှစ်ရှိပြီပေါ့နော်ဒီ19နှစ်လုံးလုံးမှာမငီးမညူဘဲနဲ့တောက်လျှောက်အစဉ်တစိုက်အားပေးနေကြတဲ့ ASIC ရဲ့ Big Fan တွေမှန်တယ်မအကုန်လုံးအားလုံးချစ်လက်ချစ်တယ်ကျေးဇူးလက်တင်တယ်အားလုံးရင်မထက်မှာရှိပါတယ်လို့ပဲပြောချင်ပါတယ်ကျေးဇူးပါဟုတ်ပါဘူးကျေးဇူးပါခင်ဗျာMP 哈顿的空格